နော်တို့ပြည်သူ့လွှတ်တော်မှာနော်အမြဲတမ်းကော်မတီ၄ခုရှိပါတယ်နော်အမြဲတမ်းကော်မတီ၄ခုထဲမှာနော်ပြည်သူ့ငွေစင်ကော်မတီနော်ကျွန်တော်တို့အစိုးရကြီးအာမခံချက်များဂရိများနဲ့တာဝန်ခံချက်များစီစီရေးကော်မတီနော်ပြည်သူ့လွှတ်တော်အခွင့်အရေးကော်မတီနော်နောက်ပြီးတော့ပြည်သူ့လွှတ်တော်ဥပဒေချမ်းကော်မတီပေါ့အဲ့ဒီကော်မတီ၄ခုနဲ့စတင်ပြီးတော့ဖွဲ့စည်းခဲ့ပါတယ်နော်ဒါအားလည်းအခြေခံဥပဒေထဲမှာတိုင်းရိုက်ပါတယ်ကော်မတီတွေဖြစ်ပါတယ်အဲ့ဒီကော်မတီ၄ခုထဲမှာကျွန်တော်တို့ကော်မတီကတစ်ခုအပါအဝင်ဖြစ်ပါတယ်ကျွန်တော်တို့ကော်မတီကို9ရက်9လ2011ရက်ဆွဲပါစာမတ်32မြင်းဆောင်201နဲ့ပြည်သူ့လွှတ်တော်ကနေပြီးတော့15ဦးနဲ့ဖွဲ့စည်းပေးခဲ့ပါတယ်ကျွန်တော်တို့ကော်မတီကတာဝန်ပေးထားတဲ့ဟိုကကျွန်တော်တို့ဆိုရရဲ့เนาะဒီကြိမ်ကျင်းပါတိုင်းကျင်းပါတိုင်းပေါ့လွတ်တော်တကြိမ်တကြိမ်ကျင်းပါတိုင်းเนาะလွတ်တော်ကိုယ်စလဲတွေကနေပြီးတော့လွတ်တော်တွင်မှာမေးခဲ့တဲ့ကြဲပွင့်ပြမေးခွန်းတွေเนาะအဲ့ဒီမေးခွန်းတွေကိုဆိုရဝန်ကြီးဌာနတွေကနေဝန်ကြီးသို့မဟုတ်ဒုတိယဝန်ကြီးများကိုယ်တိုင်လာရောက်ပြီးတော့ဖြေကြားပါတယ်အဲ့ဒီဖြေကြားချက်တွေကဂတိဖြစ်တဲ့လုပ်ငန်းတွေကိုကျွန်တော်တို့ကမှတ်တမ်းတင်ပါတယ်မှတ်တမ်းတင်ပြီးတော့တကြိမ်အစည်းအဝေးကျင်းပပြီးတိုင်းကျင်းပပြီးတိုင်းကျွန်တော်တို့အဲ့ဒီအစိုးရဝန်ကြီးဌာနတွေအလုံးကိုဖိတ်ကြားပြီးတော့ကျွန်တော်တို့အစည်းအဝေးလုပ်ပြီးတော့သူတို့စီကနေနောက်ဆုံးဆောင်ရွက်ချက်အခြေအနေတွေကိုတောင်းခံပြီးတော့ကျွန်တော်တို့လွှတ်တော်ကိုတင်ပြတာဖြစ်ပါတယ်အဲ့လိုတောင်းခံတဲ့နေရာမှာလဲကျွန်တော်တို့ကပြည်သူ့လွှတ်တော်ဥက္ကဋ္ဌရုံးကနေတဆင့်အစိုးရအဖွဲ့ရုံးအစိုးရအဖွဲ့ရုံးကနေပြီးတော့ဝန်ကြီးရုံးတွေကိုတောင်းခံပြီးတော့အဲ့ဒီတော့သူတို့စီကပြန်လာတဲ့အခါမှာလဲအစိုးရအဖွဲ့ရုံးဆိုအပ်ဖို့ရနေပြည်သူ့လွှတ်တော်ဥက္ကဋ္ဌစီဥက္ကဋ္ဌအနေမှာကျွန်တော်စီချပေးပြီးတော့အဲ့ဒီဖြေချားချက်တွေဖြစ်တဲ့ကြောင့်အင်မတန်တိကျပြီးတော့အင်မတန်เนาะကျွန်တော်တို့ဟိုတည်းမို့ဥပဒေချောင်းရပေါ့ခိုင်လုံတဲ့အထောက်အထားတွေဖြစ်ပါတယ်เนาะကျွန်တော်တို့တင်ပြတဲ့ဥစ္စာအဲ့ဒီမှာလည်းအရာကကုဏပြောသလိုပဲเนาะညဥပဒေခြေခံဥပဒေ17အရာကျွန်တော်တို့မန္တန်ကြီး300ကပြန်လာထင်းချောင်းရမယ်ဆိုတဲ့နေရာမှာကျွန်တော်တို့ကော်မတီကလည်းထင်းကြောင်းတာတစ်ခုအပါအဝင်ဖြစ်ပါတယ်နိုင်ငံတော်ရဲ့အချုပ်အခြာအာဏာခက်မှသုံးများဖြစ်တဲ့ဥပဒေပြည်အာဏာအုပ်ချုပ်ရေးအာဏာတရားစီရင်အာဏာကိုတတ်နိုင်သမျှပိုင်းခြားသုံးစွဲရမယ်။နောက်အချင်းချင်းအပြန်အလှန်ထင်းကြောင်းခြင်းပြုတယ်။အဲဒါပုံမှန်ကျွန်တော်တို့ဒီကာကြီးရဆိုတာဖြစ်ပါတယ်ဘာအင်းလေးလို့ပြန်ကြည့်မယ်ဆိုလို့ရှိရင်တော့သူက check and balance ဆိုသကလုံးလေးသုံးထားပါတယ်နော်အဲ့တော့ကျွန်တော်က check and control မဟုတ်ပါဘူးအဲ့တော့ check and balance နဲ့ check and control ကိုကွာပါတယ်ဒါရှင်းပြောရင်အဲ့တော့တခါနေကြတဲ့ခါကျတော့ဟို check and control သဘောမျိုးယူဆပြီးတော့အပြုသဘောမျိုးအပေါင်းလက္ခဏာမဆောင်တဲ့အဲဖော်ပြမှုလေးတွေအဲတချို့မီဒီယာလေးမှာတွေ့နေရပါတယ်အမှန်တော့သူ check and balance မှာကျွန်တော်ကချိန်ညှိပေးတာပါညှိပေးတာပါလုပ်ငန်းဆင်ပြောင်းဆောင်ပေးတာဖြစ်ပါတယ်เนาะကျွန်တော်ကဒီလုပ်ငန်းမှာဝင်အောင်ဆက်ဖြစ်ခြင်းလည်းမဟုတ်ပါဘူးဟိုဒါတော့ဒါကျွန်တော်ကပုံမှန်လေးနည်းနည်းကျွန်တော်ကုမ္ပဏီရဲ့လှုပ်ဆောင်ရေးအခြေအနေပြောချင်တယ်ကျွန်တော်တို့ကော်မတီအနေနဲ့ကျွန်တော်တို့အစီအငံသားပေါ့အခုပထမဆုံးပုံမှန်အစည်းအဝေးကနေစပြီးတော့အခု12ကြိမ်မြောက်ပုံမှန်အစည်းအဝေးတိပေါ့အစီအငံသား12ကြိမ်တင်ခဲ့ပြီးဖြစ်ပါတယ်အဲ့ဒီစီအင်္ဂန်သာတင်တိုင်းတင်တိုင်းမှာကျွန်တော်တို့ဒီကြဲပွင့်ပြမေခွန်းဂတိဖြစ်တာတွေဘလောက်ဆောင်ရွက်ပြီးဘလောက်လက်ကျန်တွေရှိပါတယ်အဲ့ဒီလက်ကျန်တွေရှိတဲ့ဥစ္စာအားလည်းဒီ within ဒီ budget year ပေါ့ budget year အတွင်းမှာဆောင်ရွက်ဖို့ကြံတဲ့ဆောင်ရွက်စေလုပ်ငန်းเนาะနောက် budget ကနေစပြီးတော့ဆောင်ရွက်ပေးမယ်လို့ဂတိပေးထားတဲ့လုပ်ငန်းတွေအဲ့ဒီလုပ်ငန်းတွေကိုအသေးစိတ်ကျွန်တော်တို့အစီအင်္ဂန်သာမှာပေါ်ပြပြီးတော့ကျွန်တော်တို့ပြည်သူ့လွှတ်တော်ဥက္ကဋ္ဌရောနော်လွှတ်တော်ကိုယ်စားလှယ်အားလုံးရောကျွန်တော်တို့ဖြန့်ဝေပါတယ်ဖြန့်ဝေတဲ့အပြင်အစိုးရအဖွဲ့ဝန်ကြီးဌာနတွေအားလုံးကိုလည်းအစိုးရအဖွဲ့အနေနဲ့တဆင့်ကျွန်တော်ဖြန့်ဝေပေးပါတယ်ဖြန့်ဝေပေးတဲ့ကြောင့်သူတို့လည်းအားလုံးသိပါတယ်ကျွန်တော်တို့အဲ့ဒီအချိန်မှာပဲပြည်သူလူထုလည်းသိနိုင်အောင်ကျွန်တော်တို့ဒီဥစ္စာတွေကိုလည်းမီဒီယာတွေကနေပြီးတော့ကျွန်တော်တို့ဖြန့်ဝေပေးတဲ့ရှိပါကျွန်တော်တို့ကော်မတီကလည်းခုနဂတိပေးထားတဲ့လုပ်ငန်းတွေပေါ့
မပြီးသေးပဲနဲ့နော်ဘတ်ဂျက်လည်းမချသေးပဲနဲ့ကြံတဲ့လုပ်ငန်းတွေကိုကျွန်တော်တို့ကပြုစုပြီးတော့ဝန်ကြီးဌာနလိုက်နော်ကျွန်တော်တို့လွှတ်တော်မှာကော်မတီ23ခုရှိပါတယ်ပြည်သူ့လွှတ်တော်အဲ့ဒီကော်မတီ23ခုလုံးကိုကျွန်တော်တို့ကဒီလုပ်ငန်းတွေဒီလုပ်ငန်းတွေကြံနေပါတယ်ဆိုကျွန်တော်အမြဲတမ်းပေးပို့ပြီးတော့ဆောင်ရွက်လက်ရှိပါတယ်ဥပမာပြောရမယ်ဆိုလို့ရှိရင်ပြီးကျောင်းတွေအဆင့်တိုးဖို့ကျောင်းတွေစောက်ပေးဖို့မှဂရီးဖြစ်ထားတဲ့လုပ်ငန်းတွေအဲ့ဒါဆိုလို့ရှိရင်ပညာရေးကော်မတီအခုဒီမှာဆိုလို့ရှိရင်ဥက္ကဋ္ဌဒေါက်တာချမ်းချင်းဖြစ်ပါတယ်အဲ့ဒီကော်မတီကိုကျွန်တော်တို့ပေးပို့ပါတယ်ကျန်းမာရေးဆိုတော့ကျန်းမာရေးကော်မတီဒေါက်တာကျော်မြင့်ဦးဆောင်တဲ့ကျန်းမာရေးကော်မတီကိုလည်းကျွန်တော်တို့ပေးပို့ပါတယ်ကျန်းမာရေးနဲ့ပတ်သက်အဲ့ဒါတွေကကျွန်တော်တို့ဒီလုပ်ငန်းတွေမကြအောင်ဂရီးပေးတဲ့လုပ်ငန်းတွေမပြီးပြီးအောင်ကျွန်တော်တို့ကော်မတီကလည်းတွန်းအားပေးပြီးတော့ဆောင်ရွက်လက်ရှိပါတော်ရောက်စီစီတဲ့ခါတိုင်းအသက်ဆက်အကောင့်ထဲပေါ်တဲ့ဌာနနဲ့ဒေသမှာရှိတဲ့အုပ်ချုပ်ရေးအဖွဲ့အစည်းနဲ့အများအားညှိနှိုင်းခဲ့တာကတော့ဒီနိုင်ငံတော်ရဲ့ဟုတ်လားနိုင်ငံသားတွေစီကရတဲ့အခွင့်အခွင့်နဲ့ရရှိတဲ့ပြည်သူ့ဘဏ္ဍာငွေတွေကိုစနစ်ကျကျွန်တော်အကောင့်ထဲအုပ်ချုပ်ရေးအဖွဲ့အစည်းနဲ့ဆောင်ရွက်ပြီးတော့အကောင့်ထဲပေါ်တဲ့အချိန်မှာသူတို့တခုတည်းမဟုတ်ဘဲနဲ့ကျွန်တော်သက်ဆိုင်ရာပြည်သူတွေပါဖို့လိုပါမယ်သက်ဆိုင်အုပ်ချုပ်ရေးအဖွဲ့အစည်းတွေပါပါမယ်တက်ဆိုင်ရာလွတ်တော်ကိုယ်စားလှယ်တဲ့အကုန်လုံးပေါင်းစပ်ပြီးတော့ဝိုင်းဝန်းပြီးတော့ထိမ့်သိမ့်ပြီးလုံပါတာလေနိုင်ငံတော်ဖွံ့ဖြိုးတိုးတက်အထောက်အပံ့မှာဖြစ်တဲ့တွေ့အဲ့ဒါဝိုင်းဝန်းဆောင်ဖို့ဆိုအမြဲတမ်းနှိမ့်တာဖြစ်ပါတယ်ဒါဟာကျွန်တော်တို့ကော်ပိုရိတ်အခြေအနေဖြစ်ပါတယ်ကော်ပိုရိတ်ကဒီအစင်ကစားမျိုးလဲဒီကြိမ်တင်ပြီးပါလေအခုလက်ရှိဒေသဖွံ့ဖြိုးလုံတဲ့လုပ်ငန်းအားတဲ့အခြေဆိုလဲနောက်တော့စီစစ်ဖို့အတွက်အစီအမံလေးလည်းရှိပါတယ်ကျွန်တော်တို့ကတော့အချိန်ပေါ့အချိန်ကကျွန်တော်တို့ကဒီအစည်းအဝေးဇာတွေပေါ့တောင်းတာတော့ပြည်တော်သူဝန်ကြီးဌာနတွေကိုဓာတ်ရိုက်အစည်းအဝေးခေါ်ပြီးတော့တောင်းလိုက်တာပဲသို့တော့ကျွန်တော်တို့ကဒီဥစ္စာကိုတရားဝင်ဖြစ်အောင်ဆိုလို့ရှိရင်ဆိုရအဖွဲ့ပြည်သူ့တော်ရုံးကိုတဆင့်သွားတယ်ပြည်သူ့တော်ရုံးကနေမှဆိုရအဖွဲ့ကိုသွားတယ်ဆိုရအဖွဲ့ကမှသက်ဆိုင်ဝန်ကြီးဌာနကိုသွားတယ်သူတို့ရဲ့ဖြေကြားချက်တွေလည်းဒီတိုင်းပဲဆိုရအဖွဲ့ကိုရောက်တယ်ရောက်ပြီးတော့မှကျွန်တော်တို့ဥက္ကဋ္ဌရုံးကိုရောက်တယ်ရောက်ပြီးတော့မှကျွန်တော်စီရောက်တယ်အဲ့တော့ကြံ့ကြတာပေါ့အဲ့ဒီကြံ့ကြတာတွေကိုကျွန်တော်တို့ဒါအခက်ခဲရှိပါတယ်တကယ်တော့ဝန်ကြီးဌာနတွေကိုကျွန်တော်တို့ကော်မတီကနေဓာတ်ရိုက်တောင်းဓာတ်ရိုက်သူတို့ကနေပြောဖြေချလို့ရှိရင်တော့ကျွန်တော်တို့ကော်မတီအနေနဲ့လောက်ရတာပို့ပြီးတော့ငွေပါမယ်လို့ကျွန်တော်ပြောကြတယ်ကျွန်တော်တို့ကော်မတီလိုက်ပေါ့ပြည်သူ့လွှတ်တော်မှာဥပဒေတွေနဲ့ပတ်သက်ပြီးတော့တောင်းဝန်ပေးတာတွေရှိပါတယ်ဥပဒေတွေကိုပြင်ဆင်မယ်ပယ်ဖျက်မယ်အသေးရေးဆွဲမယ်အဲ့ဒီလိုလုပ်ဖို့တောင်းဝန်ပေးတဲ့အခါမှာကျွန်တော်တို့ကော်မတီကိုကာကွယ်ရေးဝန်ကြီးဌာနကိုတောင်းဝန်ပေးပါတယ်တောင်းဝန်ပေးတော့ဥပဒေ14ခုရှိတယ်ကာကွယ်ရေးဝန်ကြီးဌာန14ခုမှာကျွန်တော်တစ်ခုပယ်ဖျက်ပြီးပြီးနော်တစ်ခုကပြင်ဆင်ပြီးပြီးတစ်ခုကတော့အသေးရေးဆွဲနေတယ်အဲ့ဆက်တစ်ခုကတော့မူလအတိုင်းပဲသုံးဖို့ဆိုပြီးတော့ဒါဆုံးဖြတ်ပြီးတော့ဆောင်ရွက်လက်ရှိပါဒီဦးဒီအားလုံးကျွန်တော်14ခုကျွန်တော်ရှိပါတယ်အဲ့ဒီ14ခုထဲမှာယနေ့ခေတ်ကာလနဲ့မလျော်ညီဘူးလို့ယူဆတဲ့ဟာကိုပယ်ဖြစ်တဲ့ပိုင်းဖြစ်ပါတယ်နော်ဒါပယ်ဖြစ်တယ်ဘာလို့ဆိုကျွန်တော်အဲ့ဒါကိုတော့သက်ဆိုင်ရာအဖွဲ့အစည်းနဲ့ညီနေပေါင်းဆက်ပြီးတော့ပယ်ဖြစ်ဖို့ကိစ္စကိုကျွန်တော်ဆောင်ရတာဖြစ်ပါတယ်တချို့အဲ့ဒီအပိုင်းစာလေးတွေပိုင်းစာလေးတွေမကဲ့ညီရလေးဆိုရင်ကျွန်တော်အမဲမဲလို့ခေါ်ပါတယ်ပြင်ဆင်တာတွေရှိပါတယ်ပြင်ဆင်တာပိုင်းရှိပါတယ်နောက်တချို့ကိစ္စတွေကဟိုအသစ်ပြန်ရေးဆွဲမှရမယ်ကိစ္စမျိုးတွေအသစ်ပြန်ရေးဆွဲဖြစ်ပါတယ်လက်ရှိရှင်နဲ့ကန့်ညီတဲ့ဟာကတော့ကျွန်တော်ကအဲ့14ခုမှာ17ခုရှိပြီးတော့ကျန်တာ3ခုမှာမူရင်းပဲဖြစ်ရင်ဥလီကျွန်တော်ကရင်းညဥလီတွေပဲဖြစ်ပြီးလည်းဖြစ်ပါတယ်အလားတူပဲကျွန်တော်ပြင်ဆင်ရေးဆွဲရင်ကိစ္စတွေဆောင်ရွက်လက်ရှိပါတယ်တချို့လည်းဆောင်ရွက်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကော်မတီရဲ့အဓိကတာဝန်ကနော်နောက်တစ်ခုကဒီဘတ်ဂျက်တွေခုနကျွန်တော်ပြောတယ်နော်စီမံကိန်းဘတ်ဂျက်နော်နောက်ပြီးတော့အခွန်ဒီလိုဥပဒေတွေကိုနော်ကျွန်တော်တို့ကစီစစ်တဲ့တာဝန်ပေးရတာရှိပါတယ်အဲ့ဒီတော့စီစစ်တဲ့နေရာမှာကျွန်တော်တို့ကော်မတီကိုအခုချိန်ထိပေါ့လေနော်ကာကွယ်ရေးဝန်ကြီးဌာနကိုစစ်ဆေးဖို့တာဝန်ပေးပါတယ်ပြီးတော့ကျွန်တော်တို့လည်းအပတ်စဉ်စီစစ်ပြီးတော့ခုနပူပေါင်းကော်မတီဥက္ကဋ္ဌတန်တင်ပြပြီးတော့အဲ့ဒီကနေတဆင့်မို့ပြည်သူ့လွှတ်တော်ဥက္ကဋ္ဌ
dan tempat video, semua leh siapa. Jono ro komedi ho, leh movie ho, no, di video loto ho, so video sahye ya bar. Yara kaman jono ro young step ni siapa. Young step ni, ni ro jono ro tempat ho, jono ro alah dia ho, tu tengah je jono ro fashion ho yara ho, fashion pun, fashion ho yara ho, sahre video loto ogutada tempat ho.